ไล่ตายาก็ณีซี้ลายောက်ย้องฉณีได้ซี้เตะตะอูโกตีริมิงลาซี้เยซี้ดูอุชุยหมู่อูမျိုးวินเนี่ยซี้หานาบายเลออูกาโกติละยောက်ยายเน่ซอกาเกดาဖြစ်ပါတယ်တောက်ပြနေမနဲ့ခုနနာရီခွဲအချိန်မှာကျမကိုလာပြီးတော့ဖမ်းရပါတယ်ဖမ်းတဲ့အချိန်မှာကျန်းတဲ့လူတွေကတော့ထွက်ပြေးနိုင်ပါတယ်ကျမမပြေးနိုင်ပါဘူးအဲ့ဒူအုတ်ချုပ်မှုဦးမျိုးဝင်ဟာအမိန်ပေးပြီးကျမကိုအတင်းအစွဲလွယ်ပြီးတော့ အော်ဟာဘယ်လိုပုံစံမျိုးလဲဆိုတော့အဲ့ဒီကောင်းမအောင်တိမ့်လိုက်တိမ့်ပြီးတော့အဲ့ဘန်းတွေပါအကုန်တိမ့်ဆိုတော့ကျမတောင်းပန်ပါတယ်မောင်လေးတို့ကလည်းမလုပ်ကြပါနဲ့မမကြီးမှလက်အနာရှိလို့ပါနဲ့နှုတ်ကြောင်ပဲဖြစ်ထားတာအဲ့တော့ကျမဟာအမှန်တောင်းပန်နေကြတယ်ကျမဘန်းကိုအတင်းမရောက်တော့ဆွဲပြီးတော့အတင်းလူပါတယ်ကျမဒါပေမဲ့သူတို့ကိုဝမ်းရှေ့ရနေပြီးတော့မတ်တက်ရပြီးတော့ကျမတောင်းပန်သေးပ
ตัวเล่นน่ะเผ่กูฉุบไปเลยฉุบเลยพี่รอเสียอ่ะตะเผ่ตะหยอกก็นี่พี่จม้าเม็ดหน่าอูอ้างกงโทษแท้ดากูเนี่ยนอกตะหยอกก็เลยตะคาดิเผ่กูตั้วตะเดะกูตะคาเสร็จโทษไปเลยโทษแล้วพี่รอไอ้ดูอุชุมอูเมืองเว้ยฮะดูอเมิงเป้พี่รออะกองกูอะกองเมตั้วรอเป้รอสู้พี่รออเมิงเป้ไปเลย ปีกันมาจม้าเย็บแบบกูส่งไกลพี่รออาชีพอาชีพต้องฉะแลคํามาจม้าเมียกูจะแลตั้วไปเลยไอ้เฉยมาดูบ้างหน่อยๆหน่อยๆโจฮะดูไว้ๆเลยพี่จม้าพะโคแลมาตะหยอกแท้บาเป็ดเล็ดจีเนี่ยไอ้ตะมี้ผิดดูแม่งงงๆทวยฮะอะตีนปี้ဝင်ลาพี่รอจม้ากูกาลีบอซั่วพี่รออนาคตเซยงปู่ไปบาเลย เปลี่ยนจากยองชาเนี่ยได้ซื้อเดรี่ฮะซื้อเอาชุบอยู่หมู่ฤาโกซื้อกอกเปบี้ยองชาเนี่ยได้ဖြစ်ပါတယ်မချောင်းမချမ်းတယ်ဆိုထောင်900ကောက်ပါတယ်နည်းသွားရင်1000ကောက်ပါတယ်များတယ်လို့ဆို900ထိကောက်ပါတယ်အဲ့ဒီဥစ္စာကိုကျမတို့သူတို့စီပြီး300ကို300စာပေးရပါတယ်တနေ့ကို300ဆိုရင်တယောက် 300ရောက်လဲခမ်းပါတယ်အဲ့ဒီအကောင်ကျင်းဝင်လဲပေးပြီးရောင်းရပါတယ်အချိန်မီလဲမရောင်းပါဘူးဓမြတွေတခိုးတွေလူလက်ပြီးတော့အတင်းအားဓမ္မဒီကြားတဲ့ချောင်းဖန်းတွေလူကရှိသေးပါတယ်အခုလိုရဲ့နှက်ခံရတဲ့အတွက်ဘရောင်းချောင်းရေးစခန်းကိုတွားရောက်တိုင်ကြားခဲ့ပေမဲ့ဖြစ်တိရောက်ရောက်ဆောင်ရွက်ပေးခြင်းမရှိတဲ့အတွက်လှိုင်းတရားရုံးကိုတရားစွဲတင်ခဲ့တာဖြစ်ပါတယ် ပြန်ကြဈေးတယ်တွေအတွက်ဈေးရောင်းချဖို့နေရာဌာနအတူတကျတတ်မှတ်ပေးထားခြင်းရှိတဲ့အပြင်အခုလိုအာဏာပိုင်တွေရဲ့ချင်းချောက်ဟန်တာခြင်းကိုခံနေရတာဖြစ်ပါတယ်ဒီမှာဖြစ်နေတာဈေးလေးကိုတည်တည်မှတ်မှတ်နဲ့ရောင်းစေခြင်းပါတယ်သူတို့ရဲ့အာဏာမရောက်မှာကျမတို့လူမျိုးချင်းပါတယ်ပြန်ညာဈေးတို့ပြန်ညာဈေးသူ့နေရာနဲ့သူအကန့်လေးတော့ကျမပေးစေခြင်းပါတယ် ဘရောင်ချောင်းကိုပြန်ရွှေ့ဖွင့်လှစ်ထားတာတနည်းတော်ကြာမြင့်နေပြီဖြစ်တဲ့သီရိမင်္ဂလာဈေးတင်မှာဆိုင်ငန်းတွေနဲ့ရောင်းချနေတဲ့ဈေးတွေအပါအဝင်ပြန်ကျဈေးတွေဟာဈေးရောင်းချဖို့အတွက်နေရာခက်ခဲတွေနဲ့ကြုံတွေ့နေရဆဲဖြစ်ပါတယ်ရှင်